ကြိုက်တဲ့မိဖြစ်ယူလို့ရပါတယ်။သူ့ဒါရမ်းချောရတဲ့တည်းနေတော့မပြ။တိတော့ညစ်တာပေါ့ဒါပေမဲ့လည်းတော့တော့တော့ဝါအောင်တော့ငါ့လာရလား။လာတယ်။ပြည်သူများအားလုံးမင်္ဂလာပါရှင်။MC ရိတ်တိရဲ့တယောက်ဆောင်မင်းထက်ကိုကာမလိန်လဲမှုရစက်တကြီးပုံမှ410ခွန်ဖြင့်တရားစွဲဆိုထားတဲ့မနှင်းဤရွှေနဲ့တရားစွဲဆိုခံထားတဲ့တယောက်ဆောင်မင်းထက်တို့ဟာဒီကနေ့စက်တင်ဘာလ29ရက်နေ့ကပထမအကြိမ်ယုံချင်းဖြင့်ရန်ကုန်တကုံမြို့တိအရှိပိုင်းမြို့နယ်တရားရုံးမှာလာရောက်စစ်ဆေးမှုခံယူခဲ့ကြပါတယ်။သူ့ဘာသူကြိုက်တဲ့မင်းကလေးကိုယူလို့ရပါတယ်။ညီမသူ့ဘာမှမဖြစ်ဘူး။ဒါပေမဲ့ဒီကလေးလေးရဲ့အနာဂတ်ရှိတယ်။ကလေးရဲ့အနာဂတ်အတွက်သူဒီကလေးရဲ့အဖေဖြစ်တယ်ဆိုတော့သူရက်တည်ရမယ်။အမှန်တရားကိုလည်းသူကိုယ်တိုင်လည်းသိတယ်။မိဆုံဖဆုံရှိတယ်။အဖိုးဖွားအဆုံလည်းရှိတယ်။အဲ့လိုရှိရတာနဲ့ဒီလိုမျိုးပေါ့နော်။တစ်ဖက်ကငင်းဆန်ပြီးတော့ဒီလိုမျိုးကလေးကိုဘောင်မဝင်တဲ့ကလေးတရားမဝင်တဲ့ကလေးဖြစ်အောင်သူတို့ဘက်ကလှုပ်ကြတယ်။အဲ့တော့ညီမလုံးဝညီမသမီးလေးတော့ညီမလုံးဝသီးမခံနိုင်ပါဘူး။ဆောင်ခိုင်တင်းကြီးအားသူမရဲ့မွေးနေ့အလို့ဖြစ်ဒီကနေ့စက်တင်ဘာလ28ရက်နေ့ကရန်ကုန်တင်ငန်းကျွန်းမြို့နယ်ရှိဓမ္မဝိဟာရဘုန်းတော်ကြီးကျောင်းမှာတန်ဃာတော်တွေကိုဆွံ့ကပ်လှူဒါန်းခဲ့ပြီးကျောင်းရှိစာသင်ကလေးငယ်များကိုအစားအစာများလှူဒါန်းခဲ့ပါတယ်။ဒီနေ့ကတော့မခိုင်ရဲ့မွေးနေ့ပေါ့နော်။မွေးနေ့မှာဒီဘုန်းကြီးကျောင်းပေါ့ဓမ္မဝိဟာရဘုန်းကြီးကျောင်းအမှာအများတန်းလဲလှူဖြစ်တယ်ပေါ့နော်။ဆွံ့နေပါလေအများကပ်ဖြစ်တော့ဒီနေ့ဆွံ့လေးကတ်တယ်။နောက်ပြီးကြတော့ဟိုကလေးတွေဒီမှာကလေးတွေကိုမုတ်တွေဝေးရပေါ့။ဟာဟာမလေးသူတို့တွေကတောင်းသွားကြပြီလားဆယ်တန်းနေဖြစ်သွားကြပြီတဲ့ငါလှရလားလှတယ်ကျမလှရလားခိုင်တင်းကြီးကမွေးနေ့လူဖြစ်ဒီကနေ့မှာပဲကိုလူကျော်အဖွဲ့ကို30သိန်းနဲ့လူရှင်တော်အဖွဲ့ကို30သိန်းလှူဒန်းခဲ့ပါသေးတယ်ရိုးမြင်ကြဒီတဲ့ပတ်ဆက်ကြီးငားရပါလိမ့်ဗျာဒီနေ့မွေးနေ့မှာခင်မိုးဖြစ်သူစီကနေ iPhone မွေးနေ့လက်ဆောင်ရခဲ့တဲ့အကြောင်းလေးတယောက်ဆောင်ခိုင်တင်းကြီးကအခုလိုပြောပါတယ်အမမဒီလိုဟဲ့သူလေဖုန်းထွက်တဲ့ဟာလေဆန်နေဗလားသူ့မွေးနဲ့လာဖြစ်နေတော့အာမွေးနေ့လက်ဆောင်ပေးကန်ဒီမှာအာဖုန်းတကယ်လိုအပ်နေတာလေစင်ကန်တစ်ခုတစ်ခါခဲပြောလို့ရဆိုတော့အဲ့ဒါနဲ့ကိုအစင်ပြေးတယ်ဆိုတော့အိုင်ဖုန်းကဟိုဘယ်လိုခေါ်မလဲတစ်ခုပဲထည့်လို့ရတာခါကြတော့အခုကြတော့နှစ်ခုလုံးနှစ်ခုထည့်လို့ရတယ်ပေါ့နော်ဘာလဲဟုတ်ပါဘူးဟိုမွေးနေ့လက်ဆောင်ပေးမယ်လို့တော့လဲအစ်စ်ထွက်တော့လဲပေးလိုက်တာနဲ့မခိုင်ရကြတော့ဖုန်းတွေပါအဲ့လောက်ကြီးထိအစ်စ်ကတော့မလဲပါဘူးလဲတာလဲသိမ့်မကြသေးတော့လေအာဘာလို့မွေးနေရလဲလောက်ကြီးပြောတာအစရောဝေလာမင်္ဂလာပါပရိုက်တာအဖွဲ့ကိုလူဒန်းမှုအတွေ့ဝေလာ live in 360တကူရောဖြောပြဝေ VIP လက်မှတ်35ဆောင်းထပ်မံရောင်းချခဲ့လို့သိရပါတယ်။ရောင်းဝယ်ငွေတွေကိုဒီကနေ့စက်တင်ဘာလ29ရက်နေ့ကမင်္ဂလာပါပရိုက်တာအဖွဲ့ကိုရန်ကုန်ဖူတီဟောက်စ်မှာလူဒန်းခဲ့ပါတယ်။ဘာလို့ပါခင်ဗျာ။ဘာလို့ပါခင်ဗျာ။ဟုတ်ကျွန်တော်နေရတော့ဒီလိုကိုပြေတို့မနေ့ကနည်းနည်းတော့ဟုတ်တယ်။ဟိုစိုးရင်တော့ဘာမကုန်တော့လက်မှတ်ဈေးကလည်းဟိုဟာပြတ်တာ3သိန်းဆိုတော့လေ။ဒါပေမဲ့အစီအစဉ်ရည်ရွယ်ချက်ကလည်းရန်ကောင်းတယ်ဆိုတော့ဒါပေမဲ့ကိုအဲ့လိုတင်ပြီးမကြခင်ချက်ချင်းကုန်သွားတယ်ဆိုတော့ဟိုရန်ဝမ်းသာတယ်လေဟိုဘာပဲကုသိုလ်ဖြစ်ဖို့ဟိုကိုတက်နိုင်တဲ့ဘက်လေးရတယ်ကုသိုလ်ဖြစ်တော့ရတဲ့အတွက်လည်းဝမ်းသာပါတယ်ကုဝေဘကြတဲ့လိုမျိုးမိခင်ဖြစ်သူကိုဝေဘကြတဲ့ပေါ်စိတ်ညစ်ပေမဲ့ဘာမှမတုံ့ပြန်ခြင်းဘူးလို့ဆိုတော့ချမ်းမြေမော်ချိုကအခုလိုပြောပါတယ်အမေဝေဖန်ရခဲ့တည်ရဲ့တည်ဒါမဲ့ဘာမှပြောလို့မရှိဘူးသမီးကသမီးဝေဖန်တာလဲသမီးခံရတယ်ဒါမဲ့သမီးကဘာမှတော့ပြန်လည်းမရှိဘူးအဲ့တော့ဟိုလွေထင်တာတော့ဘာမှမခံစားဘူးလို့ထင်တယ်ပေါ့နော်ဒါမဲ့တော့မဟုတ်အများကြီးခံစားတယ်ဒါမဲ့သင်ရောပြောလိုက်တယ်မေဘာမှမခံစားနဲ့ဒါရီကဖြစ်တတ်တယ်ဘာလို့ဆိုကိုဒီလန်ကြောင့်မှနေရဆိုတဲ့ကဒါတော့ပြောပါပဲလေလူပေါင်းဆောင်ပြောပါပဲဟို view တောင်းပေါင်းဆောင်ကလေကြည့်ပြီးပြောပါပဲအဲ့တော့သမီးကတော့ဟိုကိုလုံးကိုလုံးဆရာရှိရလုံးမယ်ကိုမှန်အောင်နေမယ်အဲကိုရောက်နေလန်ကနေပြီးတော့ပိုကောင်းချက်ကောင်းလုံးမယ်ပေါ့နော်တမီးကတော့အဲ့လိုပဲစဉ်းစားပါတယ်ဝေမွေပုံမှာတော့စိတ်တော့ညစ်တာပေါ့ဒါပေမဲ့လည်းဒါခဏပဲမတ်ချက်ကသူ့ချစ်သူကို MTV ထဲမှာပေးမြဲတယ်လို့နင်းနီးလဲအပြင်မှာမမြင်ဘူးလို့ stand by me တချင်ထဲမှာတကယ်ချစ်သူအစင်းနဲ့တွေ့မြဲခဲ့ရပေါ့အစိုးရနင်းနီးခင်ဆိုကအခုလိုပြောပါတယ်တွဲစစ်တွေတော့တုံးနေတာပေါ့လေမတ်ထက်ကတော့ပေးမတော့ဘူးတော့ထဲကပေးမတော့ထောက်ရမြုပ်တာပေါ့နော်မင်းတို့လည်းမမြင်ဘူးပြင်ပါလေဆိုတော့ဟို
သူ့ဤစာရမ်းချော့ရတဲ့တဲ့နင်တို့မပြအောင်ဆိုတော့အဲ့လိုသူတမဲသူကနင်ကပြောလိုက်တဲ့ခါမှာတော့မဖြစ်ဘူးနင်နီအာတူတူတရားမင်းသားတယောက်နဲ့တွေ့ပြီပါဆိုတော့နင်နီတို့ရဲ့တငယ်ချင်းတယောက်နဲ့ပဲတွေ့ပြီလိုက်တယ်ဆိုတော့ကျွန်တဲ့ဟာရောတော့စုံတွဲအစ်စ်လိုပုံစံမျိုးပေါ့ကိုအောင်မြင့်မြတ်တို့လည်းပါပေးတယ်ဆိုတော့လေကြည်နူးစရာလေးပါဟိုဘယ်လိုလဲဆိုတော့နင်နီကတော့ဖြစ်နေတယ်တော့တကယ်ချက်ချင်းမြတ်တာအစ်စ်ကိုပြချင်တာပေါ့ဒါပေမဲ့လည်းမထက်နေတော့မပြလိုက်ရတဲဆောင်နေမော်ရဲငိမ့်တော့တက်တော့လောက်တာအရန်ကိုရီရတဲ့အတွက်သူများတွေကိုလည်းရီစေခြင်းလို့တက်တော့တွေအမြင့်ရိုက်ဖြစ်တာပါလို့ MC ကိုပြောပါတယ်။အာတက်တော့ကတော့ဒီလိုပဲညာဘိုင်းနေမှာတက်တော့ဖွင့်ပြီးကြည်တာပေါ့။ကြည်ရင်ကြည်နေသူတို့ဟာရဲ့သဘောကျတစ်ချိန်လုံးရီနေရတက်တော့တွေမှာဆိုဒီကျွန်တော်တို့ကအနုပညာရှင်များတွေလုံနေပြီဆိုတော့အာကိုလည်းလုံကြည့်မယ်ဆိုပြီးတော့ကိုယ့်အကိုလုံလေကိုယ့်အကိုပြန်ကြည့်ကိုယ့်အကိုပြန်ကြည့်ပြန်ရီပေါ့။အဲရီရဆိုတော့ပြီးရင်ကိုရီရတာကိုလည်းသူများကိုမျှဝေချင်တာနဲ့အဲကိုယ်ကလေတင်ပြတဲ့ရီရတဲ့ဟာဆိုတာသူလည်းပြောပါစေဆိုပြီးအိုက်စင်းနဲ့ပါ။အဖေတို့ဒီရောက်တော့ချိုးနေရတာလေ။ခိုင်ခိုင်လိုက်သူလို့ဟုတ်လို့လား။ဟုတ်တယ်။ဟိုင်ဟိုင်။ဟိုင်တဲ့ဘယ်နဲ့တဲ့တဲ့ကိုတူလာမှာကွာကိုဘန်ကောက်တူလာမှာတင်းဆောင်အိမ်တော်ကြစဉ်ကခုလက်ရှိမှာဘန်ကောက်မှာကော့စမတစ်ဂျန်ရရိုက်နေရပြီးညီမပြပြန်ရောက်လာရင်လည်းမြင့်မြတ်နဲ့ကြလေပြီးဆိုတဲ့စကားကိုရှိုက်ကူဖို့ရှိရဲ့လို့သိရပါတယ်ဘန်ကောက်မသွားခင်လေးစိတ်မှာအောင်ပန်းအနေရုပ်ရှင်ရိုက်ပြီးပြန်လာတဲ့ခင်မုန်းဖြစ်သူတယောက်ဆောင်ပြတီဦးနဲ့အလွမ်းတန်နေကြတဲ့အိမ်တော်ကြစဉ်တို့ဇနီးမောင်နဲ့နှစ်ယောက်ရဲ့ဂျင်းနူးစီယာဗီဒီယိုဖိုင်လေးကိုလည်းတက်ဆက်ပေးလိုက်ပါတယ်ဗီဒီယိုသူကကြောက်မှုကြိုက်တယ်လေနေရန်ကြောက်မှုလေအေးစားကြရတယ်အစရောအစီအစဉ်ကိုရိုင်းရေးပြီးကိုရိုင်းဆွထားတဲ့အလွမ်းရဲ့အရာသားဆိုတဲ့ MTV ဒေစာလေးကိုလည်းတက်ဆက်ပေးကြပါမယ်။ဒီ MTV ထဲမှာအစီအစဉ်နဲ့ဟန်နရီတို့ကတယောက်ဆောင်ထားတာပဲဖြစ်ပါတယ်မြန်မာ celebrity ပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။